ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုရာ channel လေးကနေစိတ်ဝင်စားပွဲလက်ထိတ်တံဝေကရောက်ဝေအောင်အိမ်တော်ရင်ရဲမတန်မူခင်ဖြစ်ရမန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့ချိန်ကကြောက်ရွံ့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ်။ရွှေပြည်သားမျိုးထန်းကျောက်ပင်မှတ်တိုင်ဒီမှာအမှန်တကယ်ဖြစ်ပွားခဲ့ဘူးတော့အကိုရဲ့ကောင်းမလေးချင်းတဲ့နေရာကိုအမွာညီဖြစ်သူကတွားတွေ့ပြီးတော့လိန်ဆက်ဆန်းခဲ့တာကြောင့်ကိုဝင်ရလာတဲ့ခမောင်းတာဝံမျိုးပဲတက်ပြခဲ့တဲ့အမွာအကိုရဲ့ဘဝဇသိန်းလို့မြည်ရတဲ့စိတ်ဝင်စားပွဲထူးခြားဆန်းခြင်းတတိတဝေကရောက်ဝေအောင်အိမ်တော်ရင်ရဲမတန်မူခင်ဖြစ်ရမဇလန်ကောင်းလေးကိုတင်ဆက်ပေးမှဖြစ်လို့ခံစားနှောစင်အော်ပေးကြပါဦးခင်ဗျာကြောက်ကိုလီအမွာညီကိုနဲ့ရောကြီးငွေမဟုတ်တော့အသက်ရသူဘေးပြင်းမလို့စောင့်ဖို့ရှိတော့လေသူကတော့သူတက်လို့တဲ့သူကိုဥပဒေပေါင်းတွင်းကိုအယောက်မခံနိုင်ပါသူရဲ့လက်နဲ့တောင်ကုတိလက်ရောက်တက်ရမှကျင့်နေမဲ့သူဖြစ်ပါလေသူရဲ့လက်သုံးစကားကတော့ကဘာကုန်းကျေးသည့်ပြည်တွေဥပေါ်ကွာပြန်လေတဲ့ငှက်ခေါင်းနောက်မှတည်စီရမယ်ဆိုတဲ့ရင်ထွန်းမှခံပြင်းစွာကျင်းဝါလျက်ပါရသူမှုကျွလွန်သူကိုဥပဒေပေါင်းတွင်းမှဆုံးမခြင်းဒီတော့အသင့်တော်ဆုံးဖြစ်ပါလေ။သူကကိုကိုလို့လို့ကိုကသူကိုပြန်ပြီးတော့ကလေးစားချီတာကကိုသားလင်းဥပဒေရဲ့ဆုံးမခြင်းကိုပြန်လဲခံစားမှကိုတော့သိတော်သိပါလေ။သို့တော့လူဆိုတဲ့မနှုတ်တာကဒေါသကိုချုပ်တီးနိုင်ဖို့မလွယ်ဘူးပေါ့။နောက်ခါမှတော့နှောင့်တာဆိုတော့စကားကိုလက်ကင်ထားပြီးတော့နှောင့်တာရတတ်ကြပါလေ။ဦးမြတ်ကျိုင်းတဲ့ဒေါခင်ရွှေဝင်းတို့ဇနီးမောင်နှမောင်ရွှေပြည်သားမျိုးထန်းကျောက်ပင်မှတ်တိုင်နဲ့အတော်လေးအလန်းကွာသောလက်မတန်းမောင်လူတဲ့တန်းစားများနေထိုင်သောရဲကွက်မောင်မော်တော်ကားဆက်ပြင်းလုံယုံကိုဖွင့်လှစ်ပြီးတော့လုကင်နေကြပါသည်ဦးမြတ်ကျန်ရဲ့စီစီနာနဲ့အလုံသမားများရဲ့ကြိုးစားကြွင်ကျင်မှုတို့ကြောင့်အဲ့ဒီကားပြင်းလုံယုံလေးမောင်တပြေပြေနဲ့တိုးတက်ကြီးပွားလာခဲ့ပြီးတော့ခက်ခဲမဲမောင်အလုံယုံကြီးဖြစ်ရက်တည်နေပါသည်နေကလာကြံကြောင်းလာနေမြောင်းဦးမြင့်ကျိုင်းနဲ့ဒေါခင်ရွှေဝင်းတို့မှာတောက်ကလေးမှုဖွာလာခဲ့တယ်။ကံအားလျော်စွာတောက်မှာတယောက်တည်းမဟုတ်ပဲအမွှာဘူးဖြစ်နေပါလေ။သူတို့ဇနီးမောင်နဲ့မောင်ထိုကလေးကိုဝင်ဆောင်တဲ့မှာစတင်ပြီးတော့စီပွားရေးမှာတရရတိုးတက်လာတဲ့ဖြင့်မှုဖွာလာတဲ့အမွှာဘူးတောင်းတယောက်ကအကျိုးပေးတယ်လို့ယူဆပြီးတော့ဒုလူသေးမရှိရလျော်မဘူးမပင်မကြောက်မကြောက်ထားခဲ့ကြပါလေ။ဦးမြင့်ကျိုင်းတို့ဇနီးမောင်နဲ့မောင်စီပေါ်ရေးကောင်းမွန်လာနဲ့မြောက်မကြခဏအလူတန်းပေးခြင်းရေရေးရွာရေးကိစ္စများမှလည်းလက်မရွံ့နောက်မကွမဲလူတန်းပေးခြင်းလေးရှိတဲ့ကြောင့်ခင်မင်းလေးစားသူပေါ်များခဲ့တယ်။ဒါနဲ့ကိုလည်းနမပေးကမွန်းတက်ပြုလုပ်ပြီးတော့ဒါကြီးကောင်ကိုမောင်းအောင်ခိုင်းအငင်းကောင်ကိုအုံကျင်းလို့အမိပေးပြီးတော့ခန္ဓာကြီးကျဲစွာလူတန်းခဲ့တယ်။သူတို့ဇနီးမောင်နှံမောင်ပုံဝင်ခြင်းနဲ့အားလုံးအစဉ်မြေပြီးတော့စီပေါ်ရေးမှလည်းတပြည့်ပြည့်နဲ့တိုးတက်လာခဲ့တယ်။အောင်ခိုင်နဲ့အောင်ကျိုင်းတို့မှလည်းမူလာတန်းကျောင်းကိုတက်ရောက်ပညာသင်ကြားရေးရောက်ရှိလာတဲ့ကြောင်းအလုံယုံမအလုံသမားများကိုချက်ပြုတ်ကျူးမွေးတဲ့လူကိုဒေါခင်ဝင်းရွှေကမကူညီနိုင်တော့ပဲထမင်းကျက်နဲ့သာလွှဲထားပြီးတော့လုံမမှာတော့ကလေးနှစ်ယောက်ရဲ့ကြောင်ကျိုးကျောင်းဖို့အလုံနဲ့သာတနေ့ကုန်အချိန်ကုန်ပါတော့တယ်အောင်ခိုင်နဲ့အောင်ကျိုင်းတို့မှလည်းမူလာတန်းကျောင်းတက်မှာပဲငွေဝယ်စားရန်ငွေကြီးကိုလက်ဝယ်စတင်ကိန်းဆောင်ခဲ့ရတယ်ရခင်ကတော့ဦးမြကျိုင်းရဲ့စီကံရောက်အိမ်မှာပဲပုံမျိုးစုံဝယ်ချမ်းထားပြီးတော့ဟောလင်းနဲ့မိုင်လူကိုတက်လက်စီတော်ရတယ်။သူတို့ညီကိုနှစ်ယောက်မှမိခင်ရဲ့လိုလိုက်မှုကြောင့်ကလေးနဲ့မလိုက်အောင်မုံဘုံငွေမြောင်းကင်ဆောင်သုံးဆွဲရတာကြောင့်သူတို့ကြောင့်မှအပေါင်းတင်ကမြပြခဲ့တယ်။အဲဒီကလေးမြောင်မှကျောင်းပေးရမြောင်မှတော့အောင်ခန်းနဲ့အောင်ကျိုင်းတို့ရဲ့အိမ်မှာပဲစုစည်းကြစီမှာအထက်တန်းကျောင်းကြီးကိုရောက်ရှိတဲ့တိုင်အောင်ဖြစ်ပါတယ်။ဦးအေးကိုနဲ့ဒေါပြူလေးတို့မိသားစုမှာညောင်ပင်သားရောမောင်ဘိုးဘွားမိဘအစိမ့်ဆက်ကလေးကပဲနေထိုင်လာကြပြီးတော့ဘိုးဘွားမိဘလက်ထက်မှာကျွန်းပင်လုံးကြီးများကိုလေးထွင်းပြီးတော့အသက်မိုးဝမ်းကြောင်းပြုခဲ့တော့လေတဖြည်းဖြည်းနဲ့ကလရွေးချိုးကတစ်လုံးကိုထွင်းနဲ့လေးကိုမပြုတ်လို့ဖဲကျွန်းပင်များနဲ့လေးဆက်ရန်အသုံးဝင်တဲ့တင်များနဲ့လေးဆက်ပြီးတော့ပြုတ်လို့ခဲ့ကြသည်မှာဦးအေးကိုနဲ့ဒေါပြူလေးတို့လက်ထက်တိုင်အောင်ပဲဖြစ်ပါတယ်ဦးအေးကိုမောင်လေးဆယ်ရမနာမည်ကြီးတဲ့အားလျော်စွာစီပေါ်ရေးအစီအမိတာကြောင့်တာကြီးဖြစ်သူမောင်တင့်လွင်နဲ့သမီးငယ်
မခင်မွင်းတို့မောင်နှမတယောက်ကိုအထက်တန်းပညာထိသင်ကြားပေးနိုင်ခဲ့တယ်။မမျော်လင့်သောတရက်မှာဦးကိုနဲ့ဒေါ်ပြူလေးတို့ဇနီးမောင်နှမမြစ်တွင်းကိုခီးသွားတဲ့မှာမုန်တိုင်းမသိဖြင့်လှိမောက်ခါသိဆုံးသွားခဲ့ကြတယ်။မောင်တိလွင်နဲ့မခင်မွင်းတို့မောင်နှမတယောက်မှာရောမပဲကြည်ရခဲ့ရရှာပါတယ်။ဆွေမျိုးမိတ်တင်ငါတို့ရဲ့အဘေကူညီဆောင်ရှောက်မှုနဲ့အဲ့ဒီညောင်မေသားရောမှာပဲမောင်တလွင်ကဖခင်တင်ကြပေးထားသောလေးဆက်တဲ့ပညာနဲ့ပဲဆက်လက်ပြီးတော့အသက်မွေးဝဲချောင်းပြုတ်ကစာပေပညာထူးကျန်သောညမငယ်မခင်ဝင်ကိုတက္ကသိုလ်ဝန်ထမ်းအောင်ပြီးတာနဲ့ညောင်မေသားရောမှာဆရာမဖြစ်ပြန်ခိုင်းမယ်ဆိုပြီးရည်ရွယ်ကခင်ဝင်လေးဝါသနာပါသောတက္ကသိုလ်ဝန်ထမ်းကိုအမစီရင်ဝင်နေအောင်ဆက်လက်တင်ကြစေခဲ့တယ်မောင်တလွင်ကတော့အကိုကြီးအဖရာဆိုသလိုညီမဖြစ်သူကိုဦးစားပေးပြီးတော့တင်ညာရေးကိုတော့ဆက်လက်တင်ညာစီပြီးတော့ပွေရတဲ့အချိန်မှာဆရာဖြစ်တင်တဲ့တက်စီကောင်ရောမပေးကျောင်းဆရာမလှုပ်ခိုင်းပြီးတော့မန္တမနေအောင်ဟိုမကွာအိမကွာနေသွားရမယ်လို့ကြီးရွယ်ထားခဲ့တယ်။မောင်တဲလွင်မှာတော့ငွေရပါခြေတော်တစ်ဖက်စာနေတဲ့ဖြင့်သူတက်ကြွထားသောလှိဆက်တဲ့ပညာနဲ့ပဲတငချင်းတန်းဦးနဲ့တွဲဖက်ပြီးတော့ဆက်လက်လှုပ်ခိုင်းနေခဲ့တယ်မင်းတို့ညီကိုနှစ်ယောက်ဘယ်ကနေပြန်လာကြတာလဲတရက်တလေများအိမ်ကဖူးတဲ့ရှိအောင်ခက်ကြစမ်းပါဦးအခုဘယ်ချိန်ရှိနေပြီလဲဟမ်အိမ်သားတွေအားလုံးရောပတ်ဝန်းကျင်မှာအိတ်ကုန်ကြပြီအိတ်တဲ့လူတွေနိုးမဆွလို့မပြောဘဲနေလေမင်းတို့ညီကိုနှစ်ယောက်ကပိုဆိုးလေပဲအော်စိုးစိုးပြန်လာပြီတအားတော့ဘာလို့အောင်မှာတော့မေရအိမ်မှာတရက်တလေကပ်ပြီးတော့စလေးပါလေးဖတ်အောင်မှာပေါ့စေတန်းကိုဖြီးနေလိုက်တာကြောင်းပြေလဲမအောင်အပြင်ပြေလဲမအောင်နဲ့ဘယ်နှကျင်ရှိနေပြီတော့မင်းတို့နဲ့ရွယ်သူတငယ်ချင်းတွေတက္ကသိုလ်တော်ရောက်ကုန်ကြပြီမင်းတို့ညီကိုတယောက်နင်းနေမှာအားမကြဘူးလားမင်းတို့မှာတော့တရက်လာလဲရန်ဖြစ်လို့မိဘကလိုက်ရှင်းရတောင်းမန်ရနဲ့တန်တရားကိုလဲနေတာပဲဘလောက်တော့ရှက်ဖို့ကောင်းတယ်သားတို့ရဲ့ဟာတက္ကသိုလ်ကဘွေးရတော့လဲပတ်ဆံရအောင်အလုပ်လုပ်ရမှာပဲဘွေးရတဲ့လူတွေအလုပ်လုပ်လို့ရတဲ့လက်ကကဘလောက်များလို့လဲဗျလမ်းစရိတ်တော့ရှိမှာမဟုတ်ဘူးအခုလဲစားနေတောက်နေရတာဘာပူစရာရှိလို့လဲအမေကကြံဖန်ပြီးတော့နားကြီးအောင်လုပ်တယ်ဗျာတော့ကြောင့်စောစောပြန်မလာချင်တော့မိုးချုံမှပြန်လာတော့ပြောပြအောင်ပြောလိုက်သေးတယ်နားကြီးတယ်ဗျာအိတ်ချင်မင်းတကယ်တော့ညီဖြစ်သူအောင်ကျင်ကပြောလို့အိတ်ခန်းတွင်းကိုဝင်သွားတယ်လို့အကြီးကောင်အောင်ခင်ကအောင်ကျင်ရဲ့နောက်ကနေမတိမတာကတ်လိုက်သွားတော့ကိုတွေ့တော့လေမိခင်ဖြစ်သူဒေါခင်ဝင်းရွှေကတော့ညနေလာပြီးဖြစ်တာကြောင့်ဘာမှဆက်မပြောတော့ပဲညင်းနေလိုက်ပါလေကိုကြိုင်ဒီကနေ့တော့ရှင်သားတွေကိုဆုံးမပြီးတော့မှအလုပ်ကိုသွားပါအဝင်လဲကိုကြိုင်လုံမမှန်းသိတော့မတိုင်မဲနေတာတရက်တရက်ပို့ပြီးတော့လွင်ခဲလာပြီဆုံးမမှဖြစ်တော့မှတော့ဟာမိမမြင်တဲ့အတိုင်းပဲလေကိုကြိုင်လုံကမနဲ့စောစောထွက်ပြီးညဆိုရင်လဲအလုပ်ကများရင်များသလိုမိုးချုံနေတဲ့တာမိန်းသားတွေကမနဲ့လဲစောစောမထညကြတော့လဲအချိန်နဲ့အခါနဲ့ပြန်မလာကြတော့ကိုကြိုင်နဲ့တွေ့ဆုံခွင့်မရသလိုဆုံးမချိန်လည်းမရှိခဲ့ဘူးမနိုင်မဲ့ဒီနေ့တော့ပြောပြအောင်ပြောမှာပါကဲနှစ်ယောက်စလုံးကိုနှိုးလိုက်ပါအောင်ကွာအောင်ခိုင်နဲ့အောင်ကျန်တို့ညီကိုနှစ်ယောက်မှာဒေါခင်ဝင်းရွှေရဲ့နောက်မှာကလည်လာပြီးတော့အခုချိန်ထိအလုံယုံကိုမတော်သေးပဲအိမ်မှာရှိနေသောဖခင်ကိုတွေ့လိုက်ရတာကြောင့်အလုံးမေးအံ့အားသင့်နေကြပါလေဟာမင်းတို့မျက်နှာရောတက်ပြီးကြပြီလားဟမ်ဟုတ်တက်ပြီးပါပြီတို့ကဲတို့နှစ်ယောက်ပြန်သူဖြစ်လိုက်ကြတယ်မင်းတို့ကွာငါတို့ရဲ့အရွယ်လေးမဟုတ်တော့လို့အဖေကမင်းတို့ကိုရှေ့ရှေ့ဝေးဝေးမှပြောချင်မှုမင်းတို့မိလည်းငငယ်တော့လို့မကြခဏတွင်တင်ဆုံးမနေပါရဲ့နဲ့မင်းတို့နှစ်ယောက်ကပညာကိုလည်းကျိုးသားပန်းစားသင်ယူခဲ့တာမရှိဘူးလူများသားသမီးတွေများစာကိုကျိုးစားနေကြတာမင်းတို့အားမကြကြဘူးလားကွာဟမ်မင်းတို့ကတော့အဖွဲကောင်းနေဆိုပြီးထိတ်ကနေဆိုရန်ဖြစ်ရိုက်လိုက်နှက်လိုက်နဲ့ရက်ွက်ယုံမှလည်းမင်းတို့နာမည်ကထိတ်ဆုံးကပဲတခြားရန်ဖြစ်တဲ့သူသားနာမည်ပြောင်းမယ်မင်းတို့ကတော့ငါပွာကြီးပဲကြတော့တို့လဲရှက်လာပြီကွဟုတ်နှောင်းကိုစင်ကျင်ပါမယ်တကယ်တော့နှစ်ယောက်သားကပြောတယ်ကိုယ်မှာလှုပ်ရှိရသားနဲ့လဲလုပ်ငန်းကိုဝင်ဖို့စိတ်ဝင်စားကြတော့မင်းတို့ကြီးပင်လာလို့အိမ်အောင်ရသားကြရင်ဘလို့လုံမျိုးနဲ့လောက်ကန်ကြွေးကြပါတော့ကွာမိဘကိုလှုပ်ကြွေးဖို့ကျေးဇူးဆက်ဖို့အဖေမပြောချင်ဘူးကိုဘွားကိုရုံးကန်တတ်ဖို့စဉ်းစားထားတာလေးများရှိရင်ပြောစမ်းပါဟမ်မင်းတို့နှစ်ယောက်ကနေထွက်ကနေဝင်ပြင်မာကြီးပဲအပေါင်းအသင်းဆုံးနဲ့လရလရလပိတ်တိုင်းတိုင်းအကြီးမကြီးအဖက်မကြီးစကားတွေတောင်ပြောမြောက်ပြောနဲ့အတော့ကလေးကပါဖက်လာသေးတယ်အချိန်ကုန်တော့အိမ်ပြန်လာပြီးစားလိုက်အိတ်လိုက်နဲ့တရက်တရက်
Minyak tu nengui ni belakang ni sudah gua, sanjung minyak lagu. Minyak langgau lagi, logo minyak video minyak jipen laya tu lo, siapa yang ada dua ni dah minyak di mana? Tanah lo, belok logo minyak gua logo ni, tapi ni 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 ada lo, ada kuda sih deh no, abang ni jauh kau minyak lo, abang ni jauh le, kau ni dua lagi logo mana minyak biasa sih deh, ngaji ada lo, minyak abang ni ni ka, minyak gua minyak sahaja bi. Miao bin bin lah bin ni, aja ni bin ni me, usang ni me lumiu solo, tiap tu lima macam ni bawa buka, si boy ni ngaji ya mayo, tanor ni, pernah kau macam si tu lah, biasa mau, jenol lu je naga, jenol lu bawa usang me, aja ni bin me lumiu mau bu, jenol lu ye oza gu, naga me lumiu be, tu ke tu okay ngah, tu ye pakai ngah biasa, tapi menu bawa ni naga. Minum ni guna ni, nak lebih bebo. Tapi tu yang minum lama lama ni, aku minum pun langsung macam minum aku kuat. Tukar tu umur jangan biar balik. Mau minum ni, pernah minum sini lah. Jono lu bahu dia lulu lebih. Tukar tu ni guna ni, selang aku sebab minum ni, tapi ni biar balik. Ibu, minum balik sini tu, dan ni tu no, hot double kuat. Minggu biar tu dokin wenyi ke, biar yang biar biji mabe, tu dalam ni. Nenek cuma saya lula jauh, sesuatu macam ni terkuat doa kita. Yang betul yang mahu ibu agi de, madam yang a, suami dah mahu mandi sini, yang mahu ke dalam ini, ini orang jadi jauh, tapi dia yang ibu agi, ada sesi ni kan juga, ke dalam ini mah, orang yang ni kalian doa kita, jadi tu jadi dalam ini, tapi pihak tu, macam ni tu, dalam ini mah, ini mah, ada orang yang sabi jauh, ada mahu jauh balik, macam ni mah lor. Ayuh ya Allah, bila jauh, mungkin dia ada lusa ni, jauh sah mandi luar tu pun, di mana bayi tu sah ni jauh tak? Atau jauh sah juga, wujud lupa ni balik. Kadang-kadang mah, sebelum ini cakap solo, yang benda yang mandi sah ni sih tu, tu dosa tu, mountain lu ni, tu macam tu, makin mana nak udah sih balik, terus malay, terus lama terus, ni yang lihat kan di mana terus, terus malay, terus ni yang terus, ayam wes sembilan ni jauh, nuda, pangsit lu. Mandi video bah, tapi me, nama video tu makin mui, tak kedua tu tayau, tinjau tinjau kau yang yasi dua tu pin, dua lama dua kau je, aku video mau ni lenga, nama video tu, terdami apa mah, aneh tak kedai, terdami apa le, turi dua tu media awak sini aja, ni mana yang mah, apa jaja le, mana mula ni ane terdami aga, esok mah, aduk saya le kencing video yang cah dulu, nama video masa ni aga, terima ni le suai video, ada jauh saya juga dua kedai. Makin mudah dah, kena dapat. Ada pihak tu juga zaman gua yang berbeza. Jangan juga yang kau ni mah, tengah beli langsung tu. Jangan juga si yang tu, lewe lewe ka, tiap hari, siapa lagi ni mah, jangan beli mah bah, ni zaman pihak balik. Awak kau ni mah lo, tengah beli langsung mah, ni zaman ada. Abang ni mana, lewe zaman mah tengah dole, tu yang macam mah, jauh si lewe tu dah, lemah jinib balik, kalau lemah, lewe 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 lewe. Sangat dahulu, nak jom mah pihon cakap itu, tegur eh, semua yang dah lansia lada, makin mungu, ni jeng wadi am biar, sahaja ni milih. Okey ni, kemana ga, tu bapa mian mian lo, cedu mian buah gu, yau si dua kiri, tak jom le, dua dua lada, tebu dua dua, dua lani jadi gu, bawa ni jengah, tu si dulu, kemana ni mah dosa tu, masa ni mah, tersen, rapi tu dua damia ba, tu si dua kiri, dua damia ga lo. Tumah pihak tuh kemui, luju mama dia yang dua, orang kena ni ko jang ni, bila mian jang ko, tu di demi apa, biar biar biar, ane dah senyap bu, biar biar semua lebi, aku rasa tu mandi lengan ko le, semua ye chi, biar biar thagai de, mandi lengan ini, bila me nama le ko, masuk ye, mian ye dah jang, pihak aku dah semua ni on, tenyu ye pihon biar, biar so semua ke de, tu dah le, kemui malo, aku ni dua pihak tu le, semua de ma, ni biar nak tengah. Nampak macam dua orang baru beli dolar, nampak yang mah, kita juga cuci kopi kedu, kopi kau ni dah dulu, sesame sesame ni dah balik. Tapi yang malu, aku ini kemunu ni yang, kalau itu ni jangan ni mah, cincu tak dolar, aku ini kalau ni makan lu madu ni najis, cincu tak ada ingu, dia tu mah, orang ni yang dapat balik. Orang, hari ni kemunu cincu ada gua. Aku ribu video, kau kau itu matuan ini nampu. Ngamatuan yang kemudian ini gua sah ni mah gua.
အကျော်ငောက်ကူတာမင်းသွားပြီးတော့ပြုတ်ပြလိုက်ပါကွာစက်စက်သွားပြအောင်သွားနော်ငါစိတ်ချမယ်နော်အော်အခုခံရတယ်အခုမှပဲလာတော့တယ်မွန်ပြင်းဆောင်လိုက်ရတာလူမောစိတ်မောနဲ့ဒေါသကိုဖြစ်နေတာပဲအမောင်ကြီးကိုညီမတွေမှာရုပ်ချင်းထက်တူမြခွင့်မရအောင်လူတွေတူတွေရှိတယ်လို့ကိုယ်လေးတာလည်းရှိတယ်ကြပါလေအတန်းနဲ့အကျင်စီရိုက်အကြိုက်ချင်းတဲ့ဒူတာရှိတယ်လို့မဒူတာလည်းရှိတယ်ကြပါလေအခုတော့ အောင်ခိုင်းတဲ့အောင်ကျိန်းတို့ညီကိုညီအောင်မတော်ရုပ်ရီရောအတန်းပြုံမှုအကျင်စီကစခွလို့မရအောင်ဒီနေ့သဖြင့်မိဘနှစ်ပါးကတော့မကြခဏမှားယွင်းတကြပါလေအတောက်ကိုခွင့်ကောင်းယူတတ်ကြတဲ့ညီကိုနှစ်ယောက်ကမိဘကိုတော့ပုံမှားရိုက်ကြလေရှိတယ်။မငင်းဆန်နေတာကတော့အောင်ခိုင်းရဲ့နဖူးဆန်ဆန်ပါသဖြင့်များနဲ့ဖိုးနေတော့မျက်နဲ့လေးတစ်ခုရှိတာကလွဲပြီးတော့အားလုံးတို့ညီကြပါလေလူခဲခက်ပါတဲ့အောင်ကျိန်း
no gen do ya queen go lelo makame. Hawin gwenya, onkai pi, leo song a, pale nan shobi, kama, sasangere. Namabi do sanga ingedo, ojema, kimune, nauta, driso ya, onkai ne, makimuno, mayemi zibe, jampan lebia bido, jampan yaswa, driso ge bari. Belobe lebia pumi gedole, the nidi chimaro, mandiaga, obosumi epilia. ໂຕຈင်းຍາໂກດິດຊິດວ່າແລ້ວອ້ອງຄັນກະມູລາກະດິກະເບອະພິໂອຈຽນລົດທະພິ່ນຈິນຫັນສອງແກດຸພິດດາຈອງຍະຄຸແກດຸຄິມມົນມາກົງວິນຊິດດາຈອງລຸມາຍເປຊູຈາຍາອະດິເລນດິດຊິຍາແລ້ວຄໍມາມາກິມວິນກະບະລູເບເລັດແທຢູ່ຫຍັງປ່ຽວໂຕເລອ້ອງຄັນກະໂຕຍະກົງວິນບໍ່ຮູ້ຈອງຍິນສັນແກບາເລຄິມວິນກະບະລູເບຕະນາຄັນລຸເລັດແທບາຍັງປ່ຽວໂຕເລອ້ອງຄັນກະໂຕຍິນສັນມີຍິນສັນດີບາເລກູຄັ
ဒီလိုလေမခံချင်လို့ကျမဘက်ကတက်တည်လိုက်မှသိကြတယ်။အဲဒီတော့ရဲစခန်းမှာမူးဝင်ပြီးတရားရုံးရောက်တဲ့အချိန်ရင်ဆိုင်ကြတာပေါ့။တကယ်တော့မခင်မွေးကမမတီတင်ပြောဆိုကရင်ဆိုင်မှာတော့တယ်။အဲဒီခါကျတော့လေအောင်ခံရဲ့ဒီမှာခရဏီတော်မြင်တာကရုပ်ရည်ပဲပြည့်ရောက်သွားခဲ့တယ်။မရောလို့လည်းမဖြစ်ပါ။ယခင်ရဖြစ်တဲ့ကိစ္စလေးတွေကလည်းရဲစခန်းတို့ရက်ွက်ရုံတို့မှာနောက်ထပ်မြင့်တင်ပြဿနာမှ
Latoye ingo doyo bido so zan yen, samming up yo bido usong dogedi. Maladoye, Maladoye, she was lashin. Oh, Masamino bala, imo udabo, Pakizama she do lashin. Togedo, Maladoye gambidi. Kimuli, kuchendi ingo biamio de lu, ara sebu bido la midaba. Togedo, todam yagabiori. Dini makum win jomadabu. ดูคณะคณะจ้องเป็ดเดจมกามิรอดูดอนิมกอนโลปิซุเนียเลลุเปียวดาเวตุเกดุตะตวยกชินเปียเกเดดอดามยาเนตะมิเพดุมัสสัมมิโนตัมมิมาลาตวยเปียวเดตะกาโกน้าท่องปิรอตุรอตุรอดุญญะเนสินซาตุเวเนเกเดคณะจารอมาตะมิเพดุมัสสัมมิงาเอมาเจซุเดมาเลลาตวยเปลี่ยนไหลอุเมนอตุเกดุมะจีลินดออมูยาเนนุษะปิรอตัมมิเนียว ลุเปี่ยวตัญญะยันตัวถั่วลาจาบาเลยตอดัมยารุตามีเนี่ยวแลมาตุยโลอพอขอลาเกตุจิลวนอุโลเยสกั้นโกย่อมมาสกั้นมุกก็พออยู่ซอนเนี่ยหอกแกไทมาครับเนี่ยบาเมียกุญีไปอ่ะมะเลยตุเกตุเมยเลยจิมาลุเปี่ยวตัญญะโลบาตุเกตุโดตัมยากะเปียวจาบีมาတော့เยกะระซีเนี่ยเยเมียวยောက်ชีลาละจองสกั้นมุกก็โดตัมยารุโกเนียทันกินไปปิ๊ดคิดดาส่งท้ายซิเกเรลุงยมอุตตะไคงะสกัมมุโกเลบิโกตุชิจัมยะโกตินเปียเกเรยนอรุภเวอคินปิเตเนียโกยောက်ตอรออะยิงยောင်းเนเนเดดูลุงโยยมุโซงเนภเวกะตะวินติปิตุติยอดูรุเยเยสกันโกลายောက်จองจาโลเลวะดัมยองซิซิมะดันยูเนซินติซงโดมโยตมิเยลองอณีชุบงเนโกรองเปจิเยชะวนเปบะมาลุยติลุงโกตุยโลซิซิชะวิโด နိုင်ငံသားစီစီကကူတွေ့တော့မှာဒီဆုံးသူမခင်မွေးရဲ့လေးစားကိုသိရတာနဲ့ကျွန်တော်တို့ပိုင်းနေမြေတွေကဆိုပြီးတော့ဆက်သွယ်ကြောင်းကြတာပါဒီဆုံးသူမခင်မွေးဆိုတဲ့ဇာတ်ကိုကြားလိုက်ရတာကြောင့်ဒေါက်တာမြတ်တို့မှာယူချုံမေရအပူလုံးကြော်ကငိုကြွေးကြပါတော့လေအခုဒေါ်လို့လာတိုင်းလူပြောင်းမှုဆိုတာအဲ့ဒီမခင်မွေးမှာပဲရှင်ဟုတ်ကဲ့အတော်နဲ့မခင်မွေးကအမျိုးတော်လားဗျကျမရဲ့တူမလေးပါ တို့ရောဘသူတွေလဲတကယ်တို့ဒေါက်တာမြရဲ့နှမမထိုင်နေသူနှုတ်ကိုမိမြန်လိုက်တယ်သူကကျမရဲ့သမီးစမ်းမြင့်ပါခင်မွေးနဲ့ညီမဝမ်းခွဲတော်ပါလေဒီတငယ်ကတော့ချစ်လို့ဘာအဖို့ခေါ်လာခဲ့တာပါတကယ်တို့ဒေါက်တာမြကရှင်းပြခဲ့တယ်ဟုတ်ကဲ့ပြစ်ပုံကိုပြောပြပါဦးခင်မွေးကကြောင်းတတိုင်းကျူပူကားကိုစီးနေကြပါတကယ်တော့အောင်ခိုင်တဲ့ဘဇကားစီးသွားတယ်လို့တွေ့တဲ့သူတွေကပြောပါလေတွေ့တဲ့သူကဘယ်သ
belu dole biak. Dulu ka demi zai lo dia barai. Toke tu todam ya ka pisu ke de. Aku ini makin mulu dulu dua le sura. Di jaya lah cello. Aku ma, yojin kui mian dulu de. Ni dia si jero dia le gua. Toke tu sekarang buka di jaya tersen bilai de. Hoke di jaya barai. Aku ini lujin mazi ya sulu tu ni orang dia bersih barai. Tapi jono lu lunge di kalau lelu ni guni aku. Awi kami ni nane kuijal uya balai, kebelum ia kuijal dulu, biar bau. Awak ingat kami ni nama, kami lulu, asyik biasa dulu, lagi buat kami sangat biji, kacau macam ni dah lulus dulu. Macam kan kami ni aku, lagi buat ni dulu lulus balai. Awak ingat lo, lagi buat sangat lulus balai. Tukar tu cilen uga siap biar kiri. Di sana tu orang tu, siung buat apa biji lo, mungkin yang di bawah ni, ada orang tu kau biar balai. Siunga kau bujang jaya ino, adoro ni ne dinyo bu sanya nai mabi. Kena lupa kali, mungkin siapa ni ye si zau jaroma, apa dia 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 macam lo, si zami ada mi, siapa itu nama mule lupa bami, di mukul dia kembo angsun nama bami. Toke do do dam jaro ku pujah lay bari, sekarang mule, makin mundu, amian zau dia kembo poro naya, tu ye lama, wenam jago, tamu amian di, kowe bibi jo, amakan dari mi amian kule. Sedua sahaja yang majalah balik. Agup itu mountain lama lo, nama itu kemulai ya dengu cabi jemaro. Sekarang mudangu, ajuh jauh layau sahaja memanggil. Hari mune badalu, emang jauh mune buang sahaja thamlan jauh biasa bijo. Lagang mune badalui, dengi asih baga. Sekarang gua sedua dengi buba yani, tegelumya, dekang gua sahaja disilu dolagang, babentri sungai dolagang, todaliau. Kurilah ya, majulah mizi yang ini
ရဲစခန်းကိုအမြန်ဆုံးကြောင်းကြရန်မှာကြလိုက်ပါတယ်။အကိုဖြစ်သူမောင်တို့လည်းမှာတော့စခန်းမူမှာကြတာများကိုခေါင်းငုံပြီးတော့တွေ့တွေ့ချင်းနားထောင်နေတော့လေသူရဲ့နာမောင်ကြားတယ်မကြားတာကိုတော့ကာယကံရှင်မတပေါ်ဘယ်သူမှမသိနိုင်ပါဘူး။စခန်းမူရဲ့မှာကြချက်များပြီးဆုံးသွားတော့လေအကိုဖြစ်သူတက်လို့မှာတော့မပြန်သေးပဲထိုင်နေမြဲထိုင်နေသဖြင့်စခန်းမူကနောက်တစ်ချိန်ထပ်မံပြောဆိုမှာပဲပြောင်းပြောင်းလဲထပြီးတော့ထပ်ပြန်လာခဲ့တယ်မန္တလေးထားလို့ပြန်သွားတော့ကိုနောက်ကျောင်းမှာကြည့်နေတော့စကံမှုတွေ့လိုက်ရတာကဘဲဘဲချက်တော့တစ်ဖက်နေပြီးတော့ထောက်ဆော့ထောက်ဆော့ဖြစ်ပြီးသူ့စီထားတဲ့ဂရိဘောအဟောင်းအပြာရောင်လေးမှလည်းဟောင်းနှံနေတာကိုတွေ့လဲရပါတယ်ဒုလုံကျိုးရေးမှုဝိသက်ခိုင်ကောင်သူ့ရဲ့အဖွဲ့သားများနဲ့အောင်ခန့်ရဲ့သွာလာလှုပ်ရှားမှုများကိုစုံစမ်းရအောင်အောင်ခန့်တယောက်ခြေရပြောက်နေတာကိုသိခဲ့ရပါတယ်တည်ရမှာတော့မဆမ်းမြင့်ကိုတွေ့ဆုံကအောင်ခန့်နဲ့မခုမနိုးကြောင့်ကိုတိတိမြပြောပြရန်နေသူတို့ရဲ့အကြောင်းကိုကကနနာတိမတော်တရားခံမန်ကိုဖော်ထုတ်လို့ရမကိုပြောဆိုသည်ဖြင့်မဆမ်းမြင့်ကတူဝေးစဉ်းစားပြီးတော့မှမခင်မွေးနဲ့အောင်ခိုင်တို့မှသမီးသမကဖြစ်နေကြောင်းနဲ့အောင်ချိုင်ကလည်းပုံမားရိုက်ပြီးတော့မခင်မွေးကိုကျွလွင်ကြောင်းအဲ့ဒီအကြောင်းကိုအောင်ခိုင်ကသိသွားတဲ့ကြောင်းမခင်မွေးနဲ့ပြဒနာဖြစ်ကြောင်းပြောပြခဲ့ပါတယ်မခင်မွေးမှသူမရဲ့ပြဒနာများကိုဖုံးပြီးလို့မရနိုင်တော့တဲ့အချိန်ကိုရောက်နေတာကြောင်းသူမကိုလက်ထက်ယူပါရန်အချင်းချင်းတောင်းဆိုတော့လေအောင်ခင်ကတော့လက်မခံမင်းညင်မြင့်ညင်းနေလျက်ရှိနေတော့ကြောင့်နောက်ဆုံးအနေနဲ့တတိမြတ်နဲ့တရားဥပဒေရတိုင်ကြားမယ်လို့ပြောဆိုတဲ့အခါအောင်ခင်ကလက်ထပ်ပါမယ်လို့ရုတ်ခဲ့ဖို့ကြောင့်အစားရှိတာတွေကိုမခင်မင်းပြောပြဖို့တဲ့အတိုင်းသူ့လုံချုံရင်မှုဥဒခင်ကိုပြောပြတဲ့ကဲတို့အကူဖြစ်သူတင့်လွင်ကိုလည်းပြောပြခဲ့ဖို့တယ်လွန်ပြီးမှသိလဲရတဲ့ဖြင့်တင့်လွင်မောင်ရင်ထုမနာဖြစ်ုံကလွဲလို့ပေါင်းများတက်နိုင်ပါဦးမလဲဥမြကြိုင်မလာတဲ့ဘူးအလာထုလို့ဘာများအကြောင်းတို့ရှိလို့လဲဗျဒုက္ခတုစကံမှုကမတိကျင်အောင်ဆောင်ပြီးတော့မိမြန်လိုက်ပါတယ်ကျွန်တော်သားအောင်ခင်နဲ့အောင်ကျိုင်တို့မနေ့ညကလေးကအင်ကိုပြန်မလာလို့စိတ်ပူပြီးတော့လာတိုင်းတာပါအောင်ခင်ရဲ့တကယ်ချင်းဒီဘက်ကပြောတော့မနေ့ညကဝင်းထွန်းကိုလည်းညဘက်မှာတယောက်ထည့်ပြန်လာတာကိုမတင်ငါဝယ်တွေ့ရတယ်လို့ပြောပါတယ်သူတို့ကရန်စားရှိခဲ့ပြီးတော့ကျွန်တော်စိတ်ပူပြီးတော့စကံကိုလာပြီးတော့အကြောင်းကြားတာပါကျေးဇူးပြုပြီးတော့စုံစမ်းပေးပါဗျာ။အော်ဟုတ်ကဲ့ပါ။ကျွန်တော်တို့စုံစမ်းပေးပါမယ်။ဒါပေမဲ့ခန့်နေတာကအောင်ခိုင်တို့ညီကိုအုပ်စုနဲ့ရန်ဖြစ်မှုတဲ့သူတွေကတိုင်ချင်းမှာအများကြီးဖြစ်နေတော့အထောက်ထားမခိုင်လို့ပဲဆွဆွဲလို့မရဘူးဖြစ်နေတာ။အဲဒါပေမဲ့ကျွန်တော်တို့ကြိုးစားပြီးတော့ရှာပေးပါမယ်။တုတ်ကဲ့သို့ပြောဆိုနေတယ်မောင်။ရဲတကြကြီးဆီယမ်ပင်ကစကမ်းမှုရုံကန်းကိုဝင်လာပြီးတော့မှုခင်းဆီယမ်ဝင်ကြီးရဲ့စေးစားပါ။တုတ်ကဲ့သို့ပြောကောင်းတဘဘကိုတင်ခဲ့ပြီးတော့ပြန်လဲထွက်ခွာသွားခဲ့တယ်။ဆရာဝန်ကြီးရဲ့စေစားရာမခင်မွင့်ရဲ့အလောင်းမောင်းထုတ်ခုတ်ရိုက်နှက်တဲ့တန်ရံများမတွေ့ရပဲလေပင်ကိုညှစ်တဲ့ဖြစ်အသက်ရှူလမ်းကြောင်းပိတ်ခါတည်ဆုံအောင်ခြင်းဖြစ်ကြောင်းနဲ့မခင်မွင့်မောင်းကိုဝင်၃လောက်ခန့်ရှိနေကြောင်းဖော်ပြထားတာကိုတွေ့လဲရပါတယ်။တရက်တော့ညှစ်နေတဲ့အချိန်သကောင်ရံမောင်းလုံချုံကြီးကင်းလဲနေကြတော့နေတဲ့ဖွဲ့ရဲ့တွေ့ရှိတည်င်းပေးကြရာလမ်းတစ်ပေးမောင်းဒီဆုံးနေတော့လူတွေလောင်းကိုသူလုံချုံရင်မူဝတ်တခိုင်တဲ့အဖွဲတို့တွားရောက်ဆစ်ဆေးရမောင်းဒီဆုံးသူရဲ့ဝေဘက်ရင်အောင်မောင်းချွတ်ထတဲ့အရာနဲ့ထိုးထားတော့ဒဏ်ရာတစ်ခုကိုတွေ့မြင်ရပြီးတော့ဒီဆုံးသူရဲ့နှီးပဝင်းခြင်းမောင်းတတိကံပစ္စည်းများရှာဖွေတော့လေမတွေးရှိရပဲဒီဆုံးသူနဲ့ခလန်လန်မောင်းပဲယောက်ျားစီဂတိပါဖနဲ့ညာဘက်ကိုတွေ့ရတဲ့ဖြင့်ဆက်လက်ရှာဖွေရမောင်းဒီဆုံးသူနေရမရောက်မီပေ30ခန်းတော့မောင်းကတိပါယောက်ျားစီဖနက်တစ်ဖက်ကိုထပ်မံတွေ့ရပြန်နေအဲ့ဒီဖနက်များမှာယောက်ျားစီဖနက်များဖြစ်ပြီးတော့ဖနက်နှစ်ဖက်စလုံးမှာအရွယ်တူကတိပါအပြာရောင်ဖြစ်ပြီးတော့ဘယ်ဘက်ဖနက်မှာဒဲချိုးပြက်နေတာကိုတွေ့ရပြီးတော့အဲ့ဒီဖနက်နှစ်ဖက်စလုံးမှာမကြသေးမီကမှပြစ်ထန်ဖြစ်ကြောင်းအထင်းသာပေါ်လွင်နေတာကြောင့်တင်စီလာခဲ့တယ်မခင်မွေးတည်ဆုံးတော်နေနဲ့ယခုအောင်ခန့်ရဲ့အလောင်းကိုတွေ့ရှိတဲ့နေ့ကလေးရက်သားကြာမြင့်ပြီးတော့အောင်ခန့်ရဲ့မခင်မွေးတို့မှလည်းဆက်စပ်မှုရှိနေပြန်ရောအဲ့ဒီလူတက်မှုရဲ့နောက်ဆုံးတရားခံမောင်းရှာတွေ့ရန်မဝေးတော့ကြောင်းစက္ကံမှုကကောက်ချက်ချလိုက်ပါတယ်စက္ကံမှုဦးမြင့်ကျူကသူ့ရဲ့ယုံကနေမောင်းမခုံမွင်အသက်ခံရမှုနဲ့အောင်ခိုင်အသက်ခံရမှုတို့ကိုဖော်ထုတ်ရန်ရရှိထားတဲ့တတိမြောင်းဂွင်းဆက်မြောင်းကိုအထောက်အထားပြုကသူ့ရဲ့ဖွဲ့သားများနဲ့စုပေါင်းဖော်ထုတ်ပါတော့တယ်မခုံမွင်နဲ့အောင်ခိုင်ကသမီးသားဖြစ်ကြောင်းအဓိကမဆမ်းမြင့်နဲ့
ဆရာဝန်ကြီးရဲ့စေစာရတိကရရတယ်မခင်မွေးနဲ့အောင်ခိုင်နောက်ဆုံးတွေ့တော်တာကိုလည်းကျလို့ရဲ့ထွက်ဆိုကြရတိကရရတယ်ဒရိုနီယောက်ချင်းတွေတဲ့အရှင်လင်မြတ်ကလည်းတတ်သေးခံနိုင်တယ်မခင်မွေးရဲ့လောင်းနီကရခဲ့တဲ့အေဂီဆိုတဲ့လက်ကင်ဘွားကလည်းအောင်ခိုင်ရဲ့လက်ကင်ဘွားဖြစ်ကြောင်းသူရဲ့မိဘတွေကထွက်ဆိုထားတယ်အဲဒီတော့မခင်မွေးကိုကိုဝင်းနဲ့တာဝန်ယူနိုင်လို့အောင်ခိုင်တကြောင်း
တရံရောက်ကြတယ်။အဲ့ဒီဖနက်ကလူတယောက်တည်းစီးတဲ့ဖနက်ဖြစ်ပြီးဖနက်ရဲ့ဘေးဘက်ကခြေပေါ်ကနေအောင်ဂရိပါဇက်ကပွင့်ပြီးတော့ပေါက်ပြဲနေတယ်လို့ဖနက်ကခွက်ပြီးတော့နေနေတာဖြစ်လို့အဲ့ဒီဖနက်စီးတဲ့လူကဘေးဘက်ခြေတော်နေနေတဲ့သူဖြစ်ရမယ်။နောက်ပြီးတော့ဒုစုံစမ်းသိရှိခဲ့တဲ့တရင်တွေရတင်လွင်ကအောင်ခိုင်နဲ့အောင်ချိန်တို့ရဲ့နောက်ကိုနောက်ရောက်ခံလိုက်နေကြောင်းထင်ရှားတယ်။ပို့ပြီးတော့ထင်ရှားအောင်တင်လွင်ကိုခေါ်ခိုင်းလိုက်ပါတကယ်တို့စကံမှုကပြောလိုက်တယ်စကံမှုကျွန်တော်ကိုခေါ်ခိုင်းစရာမလိုတော့ပါဘူးကျွန်တော်ရောက်နေပါပြီမင်းကဘာကိစ္စနဲ့ရောက်နေရလဲကွာကျွန်တော်အမှန်ကိုဝန်ခံခြင်းလို့ပါကျွန်တော်တို့နဲ့မဆိုင်တဲ့လူတွေအနောက်ရှက်မဖြစ်စေချင်တာရဲ့စကံမှုတို့ကိုလည်းအလုံးမရှုပ်စေချင်လို့ပါအဲ့ဒါဆိုလေစောစောကဝန်ခံလိုက်ရင်ပြီးနေတာပဲကွာစကံမှုတို့ကပြီးကြပဲလို့ထင်ပေမဲ့ကျွန်တော်ဘက်ကမှပြီးသေးလို့ဝန်မခံတာပါကျွန်တော်ကလုံရရင်ခံရတဲ့တက်တယ်ရှိပါတယ်။ဒါပေမဲ့ကျွန်တော်တက်ရမယ့်အောင်ကျင်တယောက်ကြံနေသေးလို့ပါ။အခုတော့လေစကံမူကြီးတို့ပြောဆိုဆုံးမတဲ့ဇာတ်ရည်ကျွန်တော်ရဲ့နားထဲမှာကြားရောက်နေလို့ဥပဒေကျူးလွန်သူကိုဒီရဥပဒေကဆုံးမပါလိမ့်မယ်ဆိုတာကိုယုံကြည်လို့အခုလိုလာပြီးတော့ဝန်ခံတာပါ။မင်းစိုးစိုးကသာဒီလိုတည်တရားများရှိခဲ့ရင်မင်းအပြစ်မကြတော့ဘူးပေါ့ကွာ။အောင်ကျင်လည်းအခုသူရင်ပြန်ရောက်နေပြီဆိုတော့ငါတို့လုံရမယ့်အလုပ်ကိုလုပ်မှာပါ။ကျွန်တော်လည်းပုထုဇဉ်လူသားတယောက်ပါကျွန်တော်ရဲ့ညီမလေးကိုတက်တဲ့လူကိုကိုယ်တိုင်လက်စားချင်ချင်လို့အခုလိုလုပ်မိတာပါစကဲမှုတို့အောင်ခိုင်လောင်းတာကရခဲ့တဲ့ဂရိပါပြောင်ဖက်ကကျွန်တော်ရဲ့ဖက်ပါပဲအခုကျွန်တော်စီးထားတဲ့ဖက်ရဲ့အယောင်သွေးအရွယ်စားနဲ့တသိကစားအလုပ်အတူတူပါပဲနောက်တော့ဗာကြံသေးလေကွာအောင်ခိုင်ကိုထိုးတက်လိုက်တဲ့လက်နဲ့ကစိုင်းကိုထိုးတဲ့ဟော်ဒီကလောင်ပါပဲတကယ်တော့ပြောကောင်လူသက်လက်နဲ့ကိုပါတပါးလေးပြရလိုက်ပါရင်ရသဝေပေးပြမလို့ဆိုတဲ့ဆောင်ဘုတ်ကိုယုံကြည်စွာနားလေလက်ခံလိုက်နာမဲဆိုပါကောင်တစ်လွင်တယောက်ယခုကဲ့သို့အဖြစ်မျိုးနဲ့ကြုံဆုံရလိမ့်မှာမဟုတ်ပါနောက်မှနောက်တာရလိုက်သဖြင့်မွေပါလေးဆုံးသားလေးဆုံးနဲ့အဖြစ်မျိုးနှစ်မလေးဆုံးအကိုလေးလူသက်မှုနဲ့ထုံကြရပါတော့မယ်ဆရာသူဟုတ်ကဲ့စိတ်ဝင်စားပွဲတတိတံဝေကရောက်ဝေအောင်ယမတံမူခင်ဖြစ်ရမန်ဇလန်ကောင်းလေးကိုဗာမီဟော်ရာ channel လေးကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်အစုံဒီလိုက်ပါပေးနားဆင်ခဲ့တဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်စာတပုတ်ကိုနားထောင်ပြီးတာနဲ့မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုညင်ကြီးတွေးတဲ့အနေနဲ့ဗီဒီယိုလိုက်တစ်ချက်နှိပ်ပြီးတော့ comment ပေါင်းဝင်ရောက်ဆွေးနွေးညှင်းခုံသွားလို့ရပါတယ်အာမနာပါနဲ့မိတ်ဆွေတို့ရဲ့ comment အကြောင်းချင်းစီတိုင်းကိုကျွန်တော်တင်ဆက်သူကအလေးထားပြီးစာပြန်ပေးနေပါပြီစာဖတ်ရတော့ဝါသနာပါပေးမယ်စာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဗာမီဟော်ရာ channel လေးကနေထူးခြားဆန်းကျင်လောဘဆန်းကျင်တဲ့တဲ့ရင်ဖို့ပရာလောကကမီယာယမတန်မူခင်ဖြစ်ရမဇလန်ကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ